အမေရိကန်နိုင်ငံအတွင်းအီဘိုလာရောဂါတွေ့တဲ့တန်ရရှိတဲ့နေရာတိုင်းကိုချက်ချင်းသွားရောက်နိုင်မဲ့စစ်ပညာရှင်အဖွဲ့ကိုဖွဲ့စည်းလိုက်ပါတယ်သူတို့ကိုအီဘိုလာရောဂါစမ်းသပ်ကုသရေးအတွက်အထူးလေ့ကျင့်ပေးထားတာပါဒီအဖွဲ့ကိုတော့ SARS လို့အတူကောက်ခေါ်ပါတယ်စစ်ကုသရေးအစအုံကြီးကြီးစောင့်ရှောက်စစ်ဆေးမဲ့အဖွဲ့ FATS ကတော့စစ်ရုံတွေမှာအီဘိုလာရောဂါသည်တွေကိုကုသပေးမဲ့စေတနာဝန်ထမ်းတွေရှိမရှိကိုတာဝန်ယူသွားမှာဖြစ်ပါတယ်စလတီဆာဟုတ်သတင်းပေးပို့ထားတာကိုနန်းလောင်ကဆက်ပြီးတင်ပြပါမယ်ရှင်အီဘိုလာရောဂါလက္ခဏာတန်တရားရှိသူရောဂါပိုးစမ်းသပ်တွေ့ရှိသူတွေရှိမဲ့အမေရိကန်နိုင်ငံတွင်းကဘယ်ဒေသကိုမဆိုနိုင်ပိုင်းအတွင်းသွားရောက်နိုင်မဲ့ SARS လို့ခေါ်တဲ့အထူးစစ်တပ်ဖွဲ့ကိုဖွဲ့စည်းလိုက်ပါတယ်ဒီအဖွဲ့မှာဝန်ထမ်းပေါင်း20ပါပါတယ် Well the rapid response teams are ဒီစစ်တပ်ဖွဲ့ကိုတကယ်တော့အီဘိုလာရောဂါသည်အသစ်တွေ့တဲ့ဆေးရုံတွေကိုကူညီဖို့ဖွဲ့စည်းထားတာပါဒီအဖွဲ့မှာကူးစက်ရောဂါဆိုင်ရာပညာရှင်တွေကုသရေးဆိုင်ရာဆေးဝါးတွေအီဘိုလာပြန့်ပွားမှုစုံစမ်းစစ်ဆေးမှုတွေဆက်သွယ်ဆောင်ရွက်ရေးနဲ့အခြားနည်းလမ်းတွေအပြင်ဓာတ်ခွဲခန်းတွေလည်းပါပါတယ်။အမေရိကန်မြန်မာအီဘိုလာရောဂါသည်ကိုပထမဆုံးတွေ့ရှိလိုက်ပြီးနိုင်ငံထဲကဆေးရုံတွေမှာအီဘိုလာရောဂါကူးသတ်ဖို့အဆင်သင့်ဖြစ်မနေတာကိုသိရပြီးတဲ့နောက်အမေရိကန်သမ္မတဘရက်အိုဘားမားကဒီအထူးစစ်တပ်ဖွဲ့ကိုဖွဲ့စည်းဖို့ညွှန်ကြားလိုက်တာပါ။လိုက်ဘီးရီးယားကရောက်လာတဲ့လူနာကို Texas က Dallas ဆေးရုံမှာကူးသတ်ပေးခဲ့ပြီးသူကိုကူတာပေးတဲ့သူနာပြုတ်နှစ်ယောက်စီကိုယောဂါကူးဆက်သွားပြီးတဲ့နောက်အော်တိုဘာလ၈ရက်နေ့ကအဲ့ဒီလူနာကွယ်လွန်သွားခဲ့ပါတယ်ဒီကိစ္စကြောင့်အမေရိကန်နိုင်ငံမှာအီဘိုလာယောဂါကူးဆက်ပြန့်ပွားသွားမှာကိုစိုးရိမ်မှုတွေရှိလာပြီးယောဂါကကွယ်ရေးအတွက်ပြင်ဆင်ထားခြင်းမရှိဘူးလို့ကျန်းမာရေးအရာရှိတွေကိုစွပ်စွဲပြောဆိုနေကြပါတယ်အီဘိုလာယောဂါတန်ရရှိတဲ့နေရာတိုင်းကိုအထူးစစ်တပ်ဖွဲ့ကယောဂါကကွယ်ရေးလှုပ်ထုံးလုပ်နေတွေကိုအသေးချာလှုပ်ဆောင်စေမယ်လို့သမ္မတအိုဘားမားကပြောပါတယ်These protocols properly if we follow the steps ဒီလိုဆောင်ချက်တွေကိုစနစ်တကျလုပ်ဆောင်ရင်အဆင့်တွေကိုလိုက်နိုင်ရင်တရင်အချက်လက်တွေကိုထုတ်ပြန်ရင်ဒီနိုင်ငံတွေအီဘိုလာရောဂါပြန့်ပွားကူးစက်မဲ့ဖြစ်နိုင်ကြေးစိတ်ကိုနှဲပါတယ်ဒါတော့အမေရိကန်နိုင်ငံမှာရောဂါပိုးပြန့်ပွားမှာကိုစိုးရိမ်နေတာကိုရှော့ချပေးလို့တဲ့အမေရိကန်သမ္မတရဲ့ကြိုးစားမှုဖြစ်ပါတယ်စီးရုံစစ်ခန်းတွေကနေအီဘိုလာရောဂါကူးသားရေးအတွက်တောင်းဆိုလာတာကြောင့်အထူးစစ်တပ်ဖွဲ့ကိုစေလို့ဖို့ယောဂါထိန်းချုပ်ရေးဌာန CDC အကြီးအကဲကအဆုံးဖြတ်မှာပါ Our Emergency Operations Center has been activated အလုံးသိကြတဲ့အတိုင်းရေးပေါ်ဌာနကိုဖွင့်လှစ်ထားပြီးသားပါကျိုးတို့ကအချိန်ပြည့်အဆင့်သစ်ဖြစ်နေပါတယ် CDC စစ်တပ်ဖွဲ့ဆောင်ရွက်ချက်တွေကစီမံအုပ်ချုပ်မဲ့အဖွဲ့ဆုံးဖြတ်ချက်အပေါ်မူတည်နေပါတယ်အခုဆိုရင်ကျွန်တော်တို့အရေးပေါ်စေတပ်ဖွဲ့ဌာနကညွှန်ကြားရေးမှူးရဲ့လုပ်ငန်းဌာနပါပဲ။ဒါကြောင့်ဆုံးဖြတ်ချက်တွေအားလုံးကဒေါက်တာသောမတ်စ်ဖရီးဒမ်ပေါ်မှာပဲမူတည်နေပါတယ်။အမေရိကန်နိုင်ငံတဝန်းလုံးကစေဝန်ထမ်းပေါင်းအယောက်တရာထဲကဒီအထူးစေတပ်ဖွဲ့ကိုရွေးချယ်ဖွဲ့စည်းခဲ့တာပါ။စေယုံတွေကိုစစ်ဆေးမဲ့ FAST အဖွဲ့ဝင်၃ယောက်ကိုနယူးယောက်၊ချီကာဂိုနဲ့ဝါရှင်တန်ကိုစစ်လွတ်ထားပေးပါပြီ။အထူးစေတပ်ဖွဲ့ကိုတော့မလွတ်သေးပါဘူး။ဒါပေမဲ့စေပညာရှင်အယောက်20ပါတဲ့ဒီအဖွဲ့ကတော့လုပ်ငန်းစတင်ဖို့အဆင်သင့်ဖြစ်နေပါပြီရှင်။